ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျောင်းနှုတ်ကပတ်တော်အားဖြင့်သူတို့ကအစဉ်ချင်းခွန်အားယူဖို့ရန်အတွက်ယောမဩရစာခန်းကြီး9အပိုင်ငယ်3မှ4ထိုမြတ်မကဒုက္ခဆင်းရဲခြင်းကိုခံ၍ဝါကြွားဝမ်းမြောက်ခြင်းရှိကြ၏အကြောင်းမူကားဒုက္ခဆင်းရဲခြင်းသည်သီးခံခြင်းကိုပြုစုတတ်၏သီးခံခြင်းသည်လည်းတသက်ထင်ရှားခြင်းကိုပြုစုတတ်၏တသက်ထင်ရှားခြင်းသည်လည်းမျှော်လင့်ခြင်းကိုပြုစုတတ်၏ကျွန်တော်ဒီနောက်ကဘက်တော့မှာပါတွေ့ရလဲဆိုရင်တော့ဒုက္ခဆင်းရဲခြင်းကတဲ့သီးခံခြင်းကိုပြုစုတတ်တယ်ကျွန်တော်ဒုက္ခဆင်းရဲခြင်းတွေနဲ့ကြုံတဲ့အခါမှာသီးခံဖို့အင်မတန်ရည်ကြည်ပါတယ်အဲ့ဒီသီးခံခြင်းရှိပြီဆိုရင်သင်ကဒုက္ခဆင်းရဲခြင်းကိုသီးခံနိုင်ပြီဆိုရင်တော့သင်ရတတ်တာတွေမှာဘုရားသခင်ပြုတဲ့တသက်ကထင်ရှားလာမှာဖြစ်ပါတယ်တသက်ထင်ရှားလာတဲ့အခါမှာဘုရားသခင်ရဲ့မဆာခြင်းတွေသင်ရတတ်တာတွေမှာထင်ရှားလာတဲ့အခါမှာသင်ကမျှော်လင့်ပြီးတော့အသက်ရှင်တတ်မှာဖြစ်ပါတယ်ကျွန်တော်တို့ဘုရားသခင်ကဘာကြောင့်လောကထဲမှာဒုက္ခဆင်းရဲခြင်းကိုခွင့်ပြုထားရတာလဲလူတွေကဒုက္ခဆင်းရဲခြင်းတွေနဲ့ပြဿနာတွေနဲ့အကျွေးတွေနဲ့မကျန်းမာခြင်းတွေနဲ့ရောဂါတွေနဲ့ဖိနှိပ်မှုတွေနဲ့လူတွေကဒီဒုက္ခဆင်းရဲခြင်းတွေကြားထဲမှာအသက်ရှင်ဖို့ဘုရားကဘာလို့ခွင့်ပြုရတာလဲဒုက္ခဆင်းရဲခြင်းတွေမရှိရင်ပိုမကောင်းဘူးလားအေးစစ်စစ်နေလို့ရတာပေါ့ဒုက္ခဆင်းရဲခြင်းကသီးခံခြင်းကိုပြုစုတယ်သီးခံခြင်းကတသက်ထင်ရှားခြင်းကိုပြုစုတယ်တသက်ထင်ရှားခြင်းကလည်းမျော်လင့်ခြင်းကိုပြုစုတယ်ကျွန်တော်တို့ကိုဒုက္ခဆင်းရဲခြင်းတွေဘုရားသခင်ကပေးတွေ့တယ်ဆိုတော့ကျွန်တော်တို့အကျိုးအတွက်ဖြစ်ပါတယ်ကျွန်တော်တို့ကိုမကောင်းဖို့အတွက်ကြာရှုံးသွားဖို့အတွက်ကျွန်တော်တို့ကိုဘဝကြီးခါသီးပြီးတော့တသက်လုံးစိတ်ပြက်လက်ပြက်နဲ့နေရဖို့ဘုရားလိုတော့မရှိပါဘူးဒုက္ခဆင်းရဲခြင်းကကျွန်တော်တို့ရဲ့အကျိုးအတွက်ဖြစ်တယ်ဒုက္ခဆင်းရဲခြင်းဆိုမှတော့ဘလို့အကျိုးလဲကျွန်တော်လောကမှာနေသူဒုက္ခဆင်းရဲခြင်းတွေကကြုံနေမှာပဲဖြစ်ပါတယ်အဲ့ဒီဒုက္ခဆင်းရဲခြင်းတွေကကျွန်တော်တို့ကိုယိုင်နေတော့ဖို့ပျက်စီးတော့ဖို့ဆုံးရှုံးတော့ဖို့ဘုရားသခင်ထားရတာမဟုတ်ပါဘူးဒီဒုက္ခဆင်းရဲခြင်းတွေအပြင်သင်ကဘုရားရဲ့အလေးလာကိုသိယူနိုင်ဖို့ဘုရားသခင်နဲ့ပိုနီးကပ်လာဖို့ဘုရားရဲ့သဘောတဘာဝကိုပို့ပြီးတော့သိလာဖို့ဖြစ်ပါတယ်ဥမာခလေးတယောက်ကလမ်းစာလျှောက်တတ်တဲ့အချိန်မှာချော်လဲမှာဆိုလို့မိခင်ကခြိပဲခြိထားမှာဆိုရင်တော့အဲ့ဒီခလေးကသူလမ်းလျှောက်တတ်မှာမဟုတ်တော့ပါဘူးခြိသွားမှာဖြစ်ပါတယ်သူလဲကျတဲ့အချိန်ရှိပါမယ်အင်မတန်မှနာကျင်စွာနဲ့သူယုံထားရတဲ့အချိန်တွေရှိပါလိမ့်မယ်။ဒါပေမဲ့အဲ့ဒါကသူ့ရဲ့အသက်တာကိုလမ်းလျှောက်စေဖို့ရန်အတွက်ပံ့ပိုးပေးတဲ့အရာတွေဖြစ်ပါလေ။ကျွန်တော်ယောဘဝတ္ထုကိုကြည့်တဲ့အခါမှာစာတန်ရဲ့ရှေ့မှာဖယားသခင်ကယောဘကိုဖြောင့်မတ်တော်သူဖြစ်တယ်ဆိုပြီးတော့ဂုံယူဝါကြွားပြီးတော့တတ်သိခံပါလေ။ဒါပေမဲ့စာတန်ကယောဘကအကျိုးမရဘဲနဲ့ဖယားကိုကိုးကွယ်နေတာမဟုတ်ပါဘူး။ဖယားသခင်ကသူ့ကိုကောင်းကြီးပေးနေလို့သူကဖယားကိုကိုးကွယ်နေတာပါလို့စာတန်ကဖယားသခင်ကိုပြောတဲ့အခါမှာကောင်းပြီဒါဆိုရင်ယောဘကြီးကိုမင်းစုံစမ်းပါသူဥစ္စာရှိသမျှကမင်းလက်၌ရှိတယ်ဒါပေမဲ့သူ့ရဲ့ခန္ဓာကိုယ်တော့မင်းမထိစေနဲ့လို့စာတန်ကိုပြောတဲ့အခါမှာစာတန်ကတနေ့ချင်းမှာပဲယောဘရဲ့စီးစင်ဥစ္စာတွေယောဘရဲ့သားသမီးတွေအားလုံးကိုသတ်ပလိုက်ပြီးတော့ဖျက်ဆီးပလိုက်တယ်ယောဘမှာဘာမှမရှိတော့ဘူးသူရတွင်ယောဘကဖခင်သခင်ကိုမပြစ်မှားပဲနဲ့ဆက်လက်ပြီးတော့ဖခင်ပေါ်မှာတစ္ဆာရှိပြီးတော့ယုံကြည်ကိုးကွယ်နေတယ်ဆိုတော့တွေ့ရပါတယ်ဖခင်သခင်ကအဲ့ဒီချိန်မှာစာတန်ကိုပြောတယ်ငါကြုံယောဘကိုတွေ့လာသူစုံနေဖြောင့်မတ်တယ်။ငါရဲ့ခွင့်ပြုချက်နဲ့မင်းဘလောက်ပဲသူ့ကိုစုံစမ်းပါစေ။သူ့ကိုဘလောက်ပဲဖျက်ဆီးပါစေ။ယောဘကတစ္ဆာရှိတော်သူဖြစ်တယ်။ဖြောင့်မတ်တော်သူဖြစ်တယ်လို့ဖခင်ကသက်သေခံတဲ့အခါမှာစာတန်ကယောဘသူ့ခန္ဓာကိုမထိသေးလို့ပါ။သူ့ခန္ဓာကိုထိကြည့်ပါလား။ဖခင်ကိုသူကိုးကွယ်မှာမဟုတ်တော့ဘူး။နောက်ဆုံးမှာဖခင်သခင်ကသူ့ခန္ဓာကိုထိခိုင်းတယ်။သူ့ရဲ့အသက်ကိုတော့ထိလို့မရဘူး။စာတန်ကယောဘကိုအနာတွေပေါက်အောင်၊ရောဂါတွေဆွဲအောင်စုံစမ်းသွေးဆောင်ပြီးတော့နှောက်ရှက်ပါယောဘကဘလို့ပဲဒုက္ခဆင်းရဲခြင်းတွေကြုံတွေ့ပါစေဖခင်သခင်ကိုနှုတ်နဲ့တော့မပြစ်မှားဘူးဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒီယောဘရဲ့အကြောင်းကိုကြည့်တဲ့အခါမှာဖခင်သခင်ကဒုက္ခဆင်းရဲခြင်းတွေကိုခွင့်ပြုပေးလိုက်တာဖြစ်ပါတယ်တကယ်တမ်းဖြတ်စည်းတာကတော့စာတန်ပဲဖြစ်တယ်ဖခင်ကဘာလို့ခွင့်ပြုလိုက်ရလဲဆိုရင်တော့ယောဘရဲ့ဖြောင့်မတ်ခြင်းကိုမှတ်ကြောက်တင်ဖို့ရန်အတွက်ယောဘရဲ့ဖြောင့်မတ်ခြင်းကိုပေါ်လွင်စေဖို့ရန်အတွက်ဒီဒုက္ခဆင်းရဲခြင်းနဲ့စစ်ဆေးလိုက်ခြင်းဖြစ်ပါတယ်ဒါကြောင့်မယောဘကပြောတယ်ရွှေကဲတို့ငါ့ကိုစစ်နေတာစစ်တော်မူခြင်းကိုခံပြီးမှရွှေကဲတို့ငါကတနေ့မှပေါ်လာမယ်ဖခင်ကောင်းကြီးမင်္ဂလာကိုတနေ့မှခံစားရမယ်လို့ယောဘကမျှော်လင့်ခြင်းရှိပါတယ်သူကဒုက္ခဆင်းရဲခြင်းနဲ့မှသီးခံတဲ့အခါမှာဖခင်ရဲ့အတူရှိခြင်းတသက်ကိုခံစားရတယ်အဲ့ဒီတသက်ထင်ရှားခြင်းကလည်းဖခင်သခင်အကောင်းဆုံးပြင်ဆင်ထားတယ်ဆိုတော့ကိုမျှော်လင့်ခြင်းကိုဖြစ်လာစေတယ်ဒါကြောင့်မရှိသောညစီတိုင်းကျွန်တော်ဘုရားတရားထဲမှာဒုက္ခဆင်းရဲခြင်းတွေကိုဖခင်သခင်ကဘာကြောင့်ခွင့်ပြုပေးရလဲဆိုရင်ကျွန်တော်တို့အကျိုးအတွက်ဖြစ်တယ်ကျွန်တော်တာ၍ရင့်ကျက်လာစေဖို့တာ၍ဖရားလိုတော်ကိုသိလာစေဖို့ကျွန်တော်အသက်တာထဲမှာရွှေကဲ့သို့ပေါ်လာဖို့ရန်အတွက်ဖရားသခင်ကဒုက္ခဆင်းရဲခြင်းကိုယောဘကဲ့သို့ခွင့်ပြုလိုက်ခြင်းဖြစ်ပါတယ်
ဒါကြောင့်မိုးချစ်သောညစီတိုင်းကျွန်တော်ဘဝတရားထဲမှာဒုက္ခဆင်းရဲခြင်းတွေကြုံတွေ့ရတဲ့အခါမှာဖယားသခင်ဘာဖြစ်လို့အခုတည်းကဒုက္ခဆင်းရဲခြင်းရနေမလွတ်မြောက်နိုင်တာလဲဆိုပြီးတော့အသင်ကြီးတော်အပြစ်မတင်ပါနဲ့ယောဘကဲ့သို့သီးခံလိုက်ပါယောဘကဲ့သို့သင်ကသီးခံမယ်ဆိုရင်သင်အသက်တာထဲမှာဖယားသခင်အတူရှိတယ်ဆိုရယ်တတ်သိထင်ရှားခြင်းကိုတွေ့ရှိရမှာဖြစ်ပါတယ်အဲ့ဒီတတ်သိထင်ရှားခြင်းရှိပြီဆိုရင်တော့ဖယားသခင်အနာဂတ်မှာအကောင်းဆုံးပြင်ဆင်ထားတယ်ဆိုတာကိုယုံကြည်မျှော်လင့်ပြီးတော့အသက်ရှင်နိုင်မှာဖြစ်တယ်ဆိုတဲ့အကြောင်းကိုဝေငှပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။